ဝေးတိုင်းဒေသကြီးမင်းမှုခရိုင်ငဖဲမြို့နယ်ပြန်ကြားရေးနဲ့ပြည်သူစစ်ဆန်ရေးဦးစီးဌာနရုံးပြည်သူစာကြည့်ရိုက်ခန်းမမှာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနနယ်ပူပေါင်းပြီးဒီဇင်ဘာလတရနေ့တွင်ကြာရောက်သည့်ကဘာကူကန်အားကြာစင်းမှုကုသရောဂါတက်ခိရေးနှင့်ထိမှန် AIDS ရောဂါကာကွယ်ရေးဆိုင်ရာအသိပညာပေးတော့ဖြိုးကိုဒီဇင်ဘာလတရနေ့နနေ့7နာရီအချိန်ကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ဆွေးနွေးပွဲမှာငပဲမျိုးနယ်ပြန်ကြားရေးနဲ့ပြည်သူစစ်ဆန်ရေးဦးစီးဌာနမျိုးနယ်ဦးစီးမှုဒေါ်ယူသိန်းက AIDS ရောဂါကာကွယ်ရေးဆိုင်ရာအသိပညာပေးဆွေးနွေးပွဲကျင်းပပြုလုပ်ရခြင်းနဲ့ပတ်သက်၍ဆင်းလင်းပြောကြားပြီးမျိုးနယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှကျန်းမာရေးမှူးဦးဝေလင်းအောင်က AIDS ရောဂါအကြောင်းသိကောင်းစရာများကုသနိုင်သည့်နည်းလမ်းများHIV, AIDS နဲ့ပတ်သက်၍ကျန်းမာရေးဝန်ကြီးဌာနကချမှတ်ထားသည့်ရည်ရွယ်ချက်များ AIDS ရောဂါကုသမခံရအောင်နေထိုင်ရမယ့်နည်းလမ်းများမဖဲမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့ HIV, AIDS ရောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းဆောင်ရွက်မှုများကိုအသိပညာပေးဆွေးနွေးပြောကြားပါရစေ။ဟုတ်ကဲ့ဆရာမင်္ဂလာပါရှင်။ဟုတ်မင်္ဂလာပါဗျာ။ဟုတ်ကဲ့ရှင်။ဒီဆရာအနေနဲ့အရေးအဆုံးဒီ AIDS ရောဂါအကြောင်းကိုရှင်းလင်းဆွေးနွေးပြပါရှင်။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် AIDS ယောဂါဆိုတာကတော့ကျွန်တော်တို့ကိုယ်ကအားကျဆင်းမှုခန္ဓာကိုယ်ရဲ့ခုကအားကျဆင်းမှုကြောင့်ဖြစ်တဲ့ယောဂါလက္ခဏာစုပေါ့နော်အဲ့ဒီဟာကိုဒါခေါ်တာပါ AIDS ဆိုတာနောက်ပြီးတော့ AIDS ဆိုတာမှာသူ့မှာသူ့ရဲ့အတိပ္ပယ်သတ်မှတ်ချက်ရှိပါတယ်ဗျအေးဆိုတာကတော့မွေးရပါမဟုတ်ဘူးပေါ့နော်ကုသချင်းဖြင့်ရရှိလာတဲ့ယောဂါပေါ့နောက်ပြီးတော့အိုင်ဆိုတော့ immune ပေါ့ကိုယ်ကအားပေါ့နော်ဒီဆိုတပည့်ရှင်စီရောရောအနေကြာဆင်းမှုပေါ့အဲဆိုတော့ syndrome ပေါ့ယောဂလက္ခဏာစုပေါ့ပြောရရင်ကျွန်တော်တို့ခန္ဓာကိုယ်ကဒီသဘာဝအတိုင်းသဘာဝအတိုင်းဆိုလို့ရှိရင်ကျွန်တော်တို့ကယောဂပုံမှန်တွေတိုက်ထုတ်ပေးတဲ့ဟိုခန္ဓာကိုယ်ကိုယ်ကအားစနစ်ဆိုတာရှိပါတယ်ဟုတ်ကဲ့ရှိဒီရဲ့ AIDS ယောဂမှာကြာတော့ကျွန်တော်တို့အဲ့ဒီကိုယ်ကအားစနစ်ကပျက်စီးသွားတာပျက်စီးသွားလို့မို့လို့ဒီတခြားတဘာဝအတိုင်းမဖြစ်နိုင်တဲ့ယောဂတွေကကျွန်တော်ခန္ဓာကိုယ်ထဲဝင်ရောက်လာပြီးတော့ဒုက္ခပေးတာပေါ့ဟုတ်ပါရှင်เนาะအဲ့တော့ဒီရဲ့ AIDS ယောဂဆိုတာကဘယ်လိုအပ်တယ်စဖြစ်လဲဆိုလို့ကျွန်တော်တို့ HIV ပိုးကုသခံရမှုအတွက်စဖြစ်တာပဲ HIV ပိုးဆိုတာကတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ကိုယ်ကစနစ်ထဲမှာအခြေခံကြတဲ့ CD4 ဆိုတဲ့ပိုးကိုသွားပြီးတိုက်ခိုက်တာပါအဲ့ပိုးထဲမှာသွားပြီးပွားပြီးတော့မှအဲ့သွေးပြူဦးထဲမှာသွားပွားပြီးတော့မှသူကကိုယ်ကစနစ်ပျက်စီးသွားတာဆိုတော့ဒီပိုးဝင်လာတာနဲ့ကျွန်တော်တို့ကဝင်ဝင်ချင်းမှာဒီယောဂါမဖြစ်ပါဘူး။ဒါသူဒီယောဂါပို့ဝင်လာတယ်ဝင်လာပြီးတော့မှကျွန်တော်တို့နှစ်ပေါင်းနှစ်အနည်းငယ်အတွင်းလောက်မှမှအစပြုတော့မှကိုယ်ကခန္ဓာကိုယ်ရဲ့ကိုယ်ကအစနစ်ကြီးချွတ်ယွန်းသွားပြီးတော့မှတခြား TB တို့လိုဝင်ရောဝင်ပြစ်တော့လို့။ဟုတ်ပါဘူး။ဒါဆိုးရတာမှဆိုလို့ကျွန်တော်တို့လူတာမန်လူတွေမှာမဖြစ်တဲ့တော့အဆုတ်ရောင်ယောဂါဟုတ်တို့လိုအဲ့လိုဟာတွေကုသပြီးတော့အဲ့အဲ့ယောဂါတွေဝင်လာပြီးတော့မှအဲနောက်ဆုံးကြတော့ဒီယောဂလက္ခဏာစုဆိုတဲ့အတိုင်းပဲအဖြစ်ဖက်ကတည်းယိုယွင်းလာတာပေါ့ခန္ဓာကိုယ်ကြီးကအဲအဲ့လိုမျိုးအနေအထားမျိုးဒါ AIDS ယောဂါလို့ခေါ်တာပါဆိုတော့ AIDS ဆိုတာကတော့ကျွန်တော်ယောဂါပေါ့နော်သူဘာကြောင့်ဖြစ်လဲဆိုတော့ပိုးကြောင့်ဖြစ်တာပေါ့ HME ပိုးဆိုတဲ့ပိုးကြောင့်ဖြစ်တာပါဟုတ်ဟုတ်ဒီတရင်ကိုမယူငပဲကပြပို့ထားတာပါ